ဘုချုပ်တယောက်နော်သူ့လည်းပဲတယောက်ကြည့်ပြီးသူသူ့လည်းပဲရန်လူတွေထဲမှာသူကဲတော့မကဲနိုင်ဘူးပြစ်တယ်နော်ဘာလို့လုပ်ရလဲစညွန်းလေးဘုလိုက်ခါကြမခံဘူးရှူရှိုက်လုပ်ရတယ်ဒါရှူရှိုက်ကလည်းပြန်ကြည့်ပြန်နားတော့ကြည့်အောင်ရှူရှိုက်မခံဘူးရှူရှိုက်လုပ်ရတယ်ခုတော့ရှိရကွာဖားပြတဲ့တဏတ်တွေဆိုပုံမွန်လင်းလင်းလာပြောအဲ့ဒီဖားပြတဲ့တဏတ်နဲ့ကြောက်ရှည်တဲ့မသွားနိုင်ဘူးလို့ပုံမွန်လင်းလင်းပြောလိုက်แกพาปิดะตะเนี่ยพาปิดะตะนะเดวาตะนะอสุตินะฉีดะไม่ตั้วနိုင်มุโลปุ้มๆเลนๆပြောလိုက် Hi อารมณ์เมมิกลาบาကျွန်တော်ရဲ့ Big Boss Reaction Channel เนี่ยနေจุซไล่ပါတယ်ကျွန်တော်တို့တိတိုင်းပဲဘောမရွက်ွက်มาတော့နေတိုင်းပေါ့ငိုပွဲရှိနေဗောနော်အဲ့တော့ဘောမတွေတနေ့တနေ့တမျိုးတနေ့တမျိုးမျိုးရအောင်ညီးတွားနေကြတဲ့ဗီဒီယိုဖိုင်တွေအများကြီးရှိပါတယ်เนาะဒီနေ့မှာလည်းဘလို့ညီးတွားလဲဆိုတော့ကျွန်တော်အတူတူတိုင်းมา Reaction လုပ်ကြတာဗောနော်မှာအပေါ်ကအထက်ဆုံးအထက်ကလူကြီးတွေတိစီကဲကျွန်တော်မင်းနေစလာအဲ့ဒါအဲ့တဲ့စကားတစ်ခုရှိလေအဲ့တဲ့စကားတော့လူလူချင်းပြောရမယ်ကိုအောက်ချီမှာအောက်ကရိုးရိုးစက်သားကနေပြီးတော့ဘူကြီးတွေဘူမူးတွေဒူဘူမူးကြီးတွေဘူမူးကြီးတွေနောက်ဘူမူးချုပ်တွေဘူချုပ်တွေဒုတိယဘူသူကြီးတွေနောက်စသဖြင့်အဲ့ဆင်ကဲဆင်ကဲမှာတခါတခါကြရင်စစ်ကဲသဘောပဲဖြစ်ဖြစ်စစ်တွေကစစ်တွေရဲ့သဘောမှာဖြစ်ဖြစ်ကျွန်တော်ကုမ္ပဏီလုပ်ငန်းမှာဖြစ်ဖြစ်နော်အစုဖွဲ့တစ်ခုမှာဖြစ်ဖြစ်ဘာလို့ဆိုတော့တချို့လူတွေကတာဝန်ခံမှုတာဝန်ယူအားနေတယ်ကိုကယာရုကြီးကြီးတစ်ခုသာယူနေတာဆိုကြပါစို့ဗျာကဲကုမ္ပဏီတစ်ခုပဲပြောမယ်ဒေတာပြောလိုက်ပါမန်နေဂျာတစ်ယောက်ပေါ့ตัวมาโหแมเนเจอร์ออกมาตะคาดีๆวาริชื่อหมดเท่า GM คอมมูนิตี้ GM เดียวชื่อเลยป่ะอะปอมมาတော့แมเนเจอร์ไรเดอร์ชื่อป่ะครับสรุปคอมมูนิตี้ GM เดียวป่ะตัวตาวันไม่คันนายออกมาผิดแต่ปัตตนาริแมเนเจอร์บ้องเยอะกว่าปัตตนาริตะเกษะแมเนเจอร์ออกกับวันนั้นโหปัตตนาริตะเกษะกว่าเยอะกว่าไอ้กูไม่ชินในเกษะแมเนเจอร์ออกกับสวัสดีอยู่เหี่ยวมิ้นตาวันอยู่แล้วมิ้นถั่วมิ้นทุมิ้นทุไอ้ลูกเช่าซ่าริมาเลยชื่อไปชื่อแล้วตัวตํารวจตาริเดิมมาไถไปยารู้เยอะตัวได้ปู่กูอฉุดิแล้วตัวอะเลล่ะมาปู่กูดิจ้ามาปู่กูดิไอ้ลูกหลูดิอารมณ์อ่ะหลูดิเนี่ยหลูดิผิดดิหลูดิเนี่ยหลูดิผิดดิစစ်သားဖြစ်သွားရင်အားလုံး perfect ဖြစ်သွားတာမဟုတ်ဘူးလူတွေရဲ့လူတွေဖြစ်တယ်အဲ့လူတွေရဲ့လူတွေဖြစ်တဲ့အတွက်ငါ့ကိုထိခိုက်မှဆိုလို့သူ့ငါယာရုပြုတ်သွားမှဆိုလို့ပခုတ်ပေါ်ပို့ထိမှဆိုလို့ဆိုရင်စိုးရိမ်စိတ်နဲ့အပေါ်တင်ပြတာမရှင်းလဲနဲ့အောက်ကိုဖိပြီးအေးယူတာအဲ့လိုမျိုးတွေကမလုံတဲ့နဲ့လုံရက်တွေပါအဲ့လိုမျိုးတွေကစစ်ပွဲဖြစ်နေတဲ့ကာလမှာမလုံဘူးနော်ဘာလို့စစ်ပွဲဖြစ်နေတဲ့ကာလမှာစစ်သားတယောက်အချင်းပြချဆားလို့ရှိရင်အေးယူတာရရမယ်တကယ်ကိုစစ်ပွဲထဲမှာအသေးခံတိုက်ဖို့စိတ်သက်ပြင်းပြတဲ့အရာရှိတွေပြင်းပြတဲ့ပုံကိုယ်တွေနဲ့ပတ်သက်ရင်တော့သူတို့မှားရင်တော့ခဏတိခံခွတ်လို့ပြီးတော့နောက်မှာတဖြည်းဖြည်းချင်းတခြားနည်းနဲ့အလှက်ပတ်ရေးယူတော့လို့သိတယ်။ဘာလို့ဆိုမောင်းရင်ခင်ဗျားတက်မတော်မှာတက်မတော်ရဲ့တက်မတော်မှာဘာလို့ဆိုတိုက်ရိုက်ခိုက်ရရှိတဲ့စစ်သားတွေကစိတ်တက်ကြသွားတယ်။ဒါဆိုဒီကိစ္စလေးတော့ကျွန်တော်ဒါလောက်ပဲ message ပေးခြင်းတယ်။တကယ် message အကြီးရှိပါတယ်။ဒါပေမဲ့ကျွန်တော်ဒါလောက်ပဲပေးခြင်းတယ်။ဒီကိစ္စကိုကျွန်တော်တို့မထင်ထားတဲ့ကိစ္စတွေနဲ့ဖြစ်သွားမှာကိုကျွန်တော်ဆိုးတယ်။ဒါကြောင့်တက်မတော်အထိပ်ပိုင်းအကြီးကြီးရရှိနေတယ်။လာရှိုးကိစ္စမှာလာရှိုးစစ်မြေမှာတကယ်ပဲဟိုကြားကြားရရနဲ့စစ်သားစိတ်စစ်သားမှန်အပြည့်နဲ့တကယ်တိုက်နေတဲ့အရာရှိတွေရှိတယ်အဲ့အရာရှိတွေကဲကဲကဲဒါတော့ပါဘူးနော်အဲ့တော့ तू ပြောချင်တာတော့ဒီခုခုနရက်ပိုင်းအတွင်းရပါနော် MNDA ကစစ်သားတယောက်ဆိုရင်ဘယ်လောက်လက်နက်ပိုင်းဘယ်လောက်ဘောနော်ဒီတင့်ကားကိုဖျက်ခဲ့ရင်ဘယ်လောက်ဘောနော်ဟိုဘုံသီးတွေပိုင်းဘယ်လောက်လင်းကိုဖျက်ဆီးခဲ့တော့မဟုတ်တင်းဆဲရမိလို့ဆိုဘယ်လောက်ဘောနော်သူတို့တင်းတောင်းတဲ့ချီမှာရှိတယ်ဘောနော်တင်း90နဲ့တင်း1000ထိဘောနော်စုကြည့်ထုတ်လိုက်တဲ့အပေါ်မှာသူတို့ဘက်ကတော်တော်လေးကိုကြောက်ရွံ့နေတာဖြစ်ပါတယ်နော်အဲ့တော့ဒါတွေကဒီသူတို့ရဲ့ဂျားထဲမှာတူဝန်ကွဲစရာလည်းဖြစ်လာတွေးကွဲစရာလည်းဖြစ်လာတယ်ဘောနော်အဲ့တော့နောက်မိတ်ဆုံးတစ်ခုဆိုရင်ပါလေဒီကိုယ့်ရဲ့အထက်အရာရှိကိုချုပ်နှောင်ပြီးမှပေါ့နော်အဲ့လိုမျိုးပေါ့နော်လုတ်ခဲ့တယ်ဆိုရင်ပေါ့နော်အဲ့ဒီရဲ့လူရဲ့ဒီပါလေစုချင်းငွေရလည်းမြင့်နေပေါ့နော်အဲ့တော့သူတို့ဘက်မှာဒီရဲ့စုချင်းငွေထုတ်လိုက်တဲ့ကိစ္စတော်တော်လေးကိုဂဲနေတဲ့အချိန်မှာရှိပါရဲ့နော်အဲ့တော့သူတို့အောက်ကလူတွေလည်းသူတို့ပြန်ပြီးစီးယုံနေရတာပေါ့နော်အောက်ကလူတွေကမယုံတော့ဆိုသူတို့စော်တော့မှလေနော်ဟုတ်ပြီကျွန်တော်နောက်ထပ်ဘောမတစ်ယောက်တစ်ချက်ကြည့်လာအောင်နော်ဘလောက်ထိထပ်ပြီးထိခိုက်တယ်ဟာရရှိအောင်မယ်ဆိုတော့ကျွန်တော်မသိဘူးအဲ့တော့အကြမ်းဖက်သမားတွေကတော့ကျွန်တော်တို့ပြုတ်ပြင်ရတယ်တောက်ချောက်ကိုပြစ်နေတာတောက်ချောက်ကိုပြစ်ထဲနေပါတယ်အဲ့တော့ကျွန်တော်တို့ကတလုံးပြင်းရင်ကျွန်တော်အားမရှိတော့ဘူးထိစုတာတွေဘဲမှပြစ်စရာမလိုဘူးအောက်ကမြလောက်ကင်တာတော့ကြည့်လိုက်ပြာကမြလောက်ကင်မှာအမုန့်ချိပဲပြာကိုနိုင်ငံငါတို့နိုင်ငံကိုနိုင်ငံမဟုတ်လို့ကိုဒီအကြမ်းဖက်ကိုတုတ်တင်တာဗျာကိုနိုင်ငံကိုပြစ်တာဗျာကျွန်တော်ပြစ်ကျွန်တော်လက်ကင်ပဲမဲနေတယ်နော်ရခိုင်သွားကြလေရခိုင်မှာမှာတတိုင်းတပီနေလုံးပါတော့မယ်ဟာရခိုင်ကြောက်ကြတာမပြောကြအောင်နော်မာယာမှာမဖြစ်လို့မရအောင်ဒါကျွန်တော်တို့ကြီးကိုကန်ဆိုတာကမြန်မာနိုင်ငံသားမဟုတ်ဘူးအဲ့ဒီလက်ရှိကဲဂျင်းနေစပြီကျွန်တော်တို့ကမြန်မာနိုင်ငံသားလို့ပြောခဲ့တာမဟုတ်ဘူးတော့တရုတ်ယူနိုက်တက်နယ်တွေကတိုင်းသားတစ်ခုကိုသူတို့အဲ့ဒီတိုင်းသားပါလို့သူကျွေးကြော်ပြီးပြောခဲ့တာအမှသူတို့ရဲ့ဗီဒီယိုဖိုင်တွေရှိသေးတယ်လက်ရှိကိုကန်ခေါင်းဆောင်တွေကိုကန်အမိကန်သူကတရုတ်နိုင်ငံသားဖြစ်လိုက်မြန်မာတိုင်းသားဖြစ်လိုက်တရုတ်နိုင်ငံသားဖြစ်လိုက်မြန်မာတိုင်းသားဖြစ်လိုက်ဒီလိုလုပ်နေတာတကယ်ကဒီလူတွေကမြန်မာနိုင်ငံသားတွေမဟုတ်ဘူးတရုတ်နိုင်ငံသားတွေတရုတ်နိုင်ငံသားခံထားတဲ့သူတွေသူတို့ရဲ့ပိုင်ဆိုင်မှုတွေအားလုံးကတရုတ်နိုင်ငံထဲမှာရှိတယ်။သူတို့ရဲ့အိမ်တွေအဆောက်အဦတွေပိုင်ဆိုင်မှုတွေလုပ်ငန်းတွေအားလုံးကတရုတ်နိုင်ငံထဲမှာရှိတယ်။လက်ရှိဖြစ်နေတာတရုတ်နိုင်ငံသားတွေလက်ချက်နဲ့ကျွန်တော်တို့ဗမာတွေပေနေရတာနိုင်ငံသားတွေပေနေရတာ
ကဲနော်ဒါတရုတ်ဘာဘာမုံတီးတွေပြောနေပါနော်ဒါပြင်ဘာမှလည်းမဟုတ်ဘူးအဲ့တရုတ်စီမှာပဲသွားပြီးမှပြောတော့ပြောရင်မကောင်းတော့နော်တရုတ်နိုင်ငံသားတွေလက်ချက်နဲ့ဒါကျွန်တော်တရုတ်နိုင်ငံသားတွေလက်ချက်နဲ့ဘာကြောင့်လဲလက်ရှိထိတက်ရှိဒီကိုကန့်ကောင်းကောင်းတွေအားလုံးကမြန်မာနိုင်ငံသားတွေမဟုတ်ဘူးတရုတ်နိုင်ငံသားတွေယူနန်ပြည်နယ်ထဲမှာနေတဲ့လူတွေအဲ့ဒီမှာသူရဲ့ဗန်စာအုပ်တွေရှိပိုင်ဆိုင်မှုရှိလုပ်ငန်းတွေရှိမနေဘူးပဲမနေဘူးပဲအဲ့တော့တရုတ်ကြီးရဲ့မူဝါဒကတိတ်ကိုခမရုံစရာကောင်းတယ်တရုတ်ကြီးရဲ့မူဝါဒကခမဒါသူတို့လက်ချက်နဲ့သူတို့ရဲ့လက်နက်ခဲယမ်းတွေနဲ့ကျွန်တော်နိုင်ငံသားတွေတွေးမြင်ကြနေရတာအဲ့တော့ဗျာရှင်းပါလေအကြမ်းဖက်သမားတွေကကျွန်တော်တို့ဒီလာရှိုးတလုံးပြည့်ရင်ကျွန်တော်တို့ကဒီကောင်နေနေတဲ့အလုံး30ပြန်ပြည့်ရအောင်တော်တော့လေးချိန်နေတာပေါ့နော်ဘာမှလည်းမဟုတ်ပြီးရင်အဲ့ဒါဟိုကရှမ်းမြောက်လာတိုက်တော့သူ့အပတွေပဲအေးတရုတ်ပြည်သွားရင်မှဟိုမှာအာရှစ်ခိုးမတက်တောင်းပန်နေရနော်အဲ့ဒါတစ်တီနေဟိုတရုတ်မုံတီတွေပြောနေသေးတယ်နော်တရုတ်ကကင်လိုက်ရင်သူတို့ပြုတ်တာကြာပြီပေါ့နော်တရုတ်ကတားထားလို့မတားဘူးဆိုရင်ဒီမှာဒီအပြစ်ရက်၄ရက်၅ရက်ဒီအပြစ်ရက်ထားတဲ့၄ရက်အတွင်းမှာတော့မှတကယ်လို့အပြစ်မရက်ဘူးဆိုရင်တေချာပေါက်လာရှိုးကတော့ပြုတ်ပြီးသွားပြီနော်ဘာအခုလက်ရှိကောင်းဆောင်ပိုင်းတိုင်း viewer တော်တော်များများတွေက6ရက်တော့မပြောနဲ့တော့ပြေးပေါက်ရရှာတယ်ကဲ viewer တွေပြေးပြီးပြောမှုတွေတတိရှိတဲ့လူတွေချင်းလင်းမှာအတွေ့အကြုံရှိတဲ့လူတွေဆေးရမှာအတွေ့အခုချိုးရစစ်သားတွေပြောအောင်မယ်ဒီနေရာမှာလက်ယုံနေလက်ယုံနေဆိုတာပြောအောင်မယ်လက်ယုံနေဆိုတာစစ်မဲ့ရှင်းလင်းမဟုတ်ဘူးဗျာခင်ဗျားတို့မနေ့ကတငါရော်မှာဖြစ်သွားတယ်ခင်ဗျားတို့ချိုးစစ်သားတွေလက်နဲ့ချတယ်လက်နဲ့အပ်လိုက်တယ်ဒူးထောက်ခိုင်းလိုက်တယ်အဲ့မှာချက်ချင်းလက်ငင်းပြစ်တတ်လိုက်တယ်ပီဒီအားကတိုးတွေပဲမျက်စိနဲ့တင့်တင့်မြင်ခဲ့ရလို့ဒီဘက်ကအဲ့ဘက်ကနေကန်အားလဲဥစဉ်စီစတောက်လျှောက်ပို့တာစိတ်တော့မကောင်းဘူးဗျာလူတို့လက်နဲ့ချဆိုချလိုက်တယ်သူတပီတော်တို့ရှေ့တယ်တခါဆောက်ပြောနေတော့ကောင်းဆောင်လို့မေးကြည့်ဟုတ်တယ်ဗျာတပီတော်လက်နဲ့ချတဲ့ဟာနော်အဲ့တော့ငါကုံတဲ့လူကနှစ်ခါသေးတာနှစ်ခါသေးမှာနော်ခင်ဗျားတို့လက်ယုံနေပါလေဆိုတော့ငါတို့ကလက်ယုံနေအတွေ့အကြုံမရှိဘူးဆိုတင်တန်းလိုက်တော့မျိုးနဲ့မမ်မပြည်သူစစ်တွေတဲ့မင်းတို့ကအတွေ့အကြုံရှိတယ်မင်းတို့ကတင်တန်းပြည်သူစစ်တွေမြောင်များစွာတယ်မင်းတို့ထဲမှာလည်းတနက်အခုတော့ရှိရကွာဖားပြည့်တဲ့တနက်တွေဆိုပုံမွန်လေးလေးလာပြောအဲ့ဒီဖားပြည့်တဲ့တနက်နဲ့ကြောင့်ရှည်တဲ့မသွားနိုင်ဘူးလို့ပုံမွန်လေးလေးပြောလိုက်ကဲဖားပြည့်တဲ့တနက်ဖားပြည့်တဲ့တနက်တွေကတနက်အဆုတ်တွေနဲ့ရှည်တဲ့မသွားနိုင်ဘူးလို့ပုံမွန်လေးလေးပြောလိုက်ဖားညင်ဖားချိုးတဲ့ထက်ချင်ထဲဆိုပြောလိုက်နော်အခုကခင်ဗျားတို့တင်တန်းသားတွေကလက်ယုံနေကျွန်တော်တို့ကအတွေ့အကြုံမရှိဘူးဆိုပြည်သူစစ်တောင်တလာတဲ့15ရက်ထဲတင်တန်းတက်တည်တာပဲမကြည့်ဘူး15ရက်တည်းနော်15ရက်ထဲတင်တန်းတက်ပြီးမှချနေတာပေါ့နော်သူတို့ဘယ်ရမလဲနော်အားကြောင့်လဲပြုတ်နေတာပေါ့အဲ့တော့ခင်ဗျားတို့ဟုတ်ပြီဟိုဘက်မှာဖမ်းခံရောခင်ဗျားတို့တက်ပြီးရလွတ်မှာလားနိုင်ငံတော်ကပေးတဲ့လကနိုင်ငံတော်ကတော့ပဲသူဘာမှရမှာမဟုတ်ဘူးမိအင်းနှခါနာဖြစ်မှာနောက်ကြံခဲ့တဲ့ကြံခဲ့တဲ့မိသားစုကြံခဲ့တဲ့မိမျိုးနော်မိတွေမြစ်တွေသားသမီးတွေကမစားဂုံတိတ်ခါညှို့နှွှဲရတယ်โอเคเนาะตรุบักก็เลยเนาะดีปิตุสิบักก็เล่นๆชะละได้ชื่อล่ะตรุโดเรซีอุงยะได้ในท่ามาชื่อไปเนาะติกขาญญุนได้อ่ะเพราะว่าเค้าเนี่ยรู้บัดปုံบอมมาတော့นามแกงหละๆนี่เนี่ยเราတို့ดีต้งบ้านนี่โชว์ท้าไว้ได้ต้งบ้านนี่โชว์ลงไปได้เอามาทมิ้นนี่จุเอเอนี่ไต่ไปปิดตับไล่ท่ามันนี่อ่ะไอ้ลูกเนี่ยมาบดุมาไม่ပြောได้สกาปอกกูรอเนาะปอกกูรอชอบပြောเนาะดีปอกกรงก็รอตุตุเป็ดนี่อเล้มวนมวนเยอะป่ะเนาะပြောนี่นะเล่นๆชะได้สิตาดิเนาะเนาะแน่ๆชะเสียไม่รู้ครับมาเปาะเนาะพ่อพี่ไม่เปาะได้อุซึนโนดียะไข่แม่มาอุซึนเนี่ยยังยินนี่แหละอืมวจุเดียวเนาะตุ๊ดิเบ่เดียวจิบิตุ๊ตุ๊ดิเบ่ยันนูเลยแท้มาตุ๊แกร่อไม่แกนายจิบิตะเนาะบ่าลุดละสัญญูนี่ไม่ได้จะมาคันชูไช่ลุดละตาชูชูไช่กันเลยเปลี่ยนจิเปลี่ยนหน้าหนองจิอ่ะชูไช่มาคันชูไช่ลุดละเนาะกูติกก็จะมาคันชูไช่ลุดละโฟชูอ่ะล่ะไม่ดีตาเว้ยตะคาเว้ยเต็มนะคาไม่เต็มตู่ย่าหลอกคู่กันน่ะย่าหลอกฉะเลยเนาะอะละยงนี่ตินนั้นซินี่บาดิขะเหมียวเมาะเนี่ยดิเฉยมาตัดหามาดิเฉยมาฉะหามาตะนัดโอเคบ้อมานี่ปิรอดิหลอกบาเปเนาะเอ้อบ้อมานี่ยกกลับมาณีไดมาเนาะตรุลาวนี่จ่าล่ะบ่เนาะเอ้อ MNDA อ่ะดิสุจีดิทุบไล่ได้กิส่าเนี่ยปะตัดปิตลอดติโกแย่เนี่ยตุ้ยอ่ะบาเนาะตรุออกเฉียอาซาเปลี่ยนมีซียงเนี่ยบ่เนาะบาซอตรุอ่ะผ่วยซื้อหอมเป็ดปิดาเลยเนาะผ่วยซื้อหอมเป็ดปิดาအားလုံးလည်းတည်ပြီးသားသူစစ်သားတွေစစ်မတိုက်ရှင်တော့အဲ့တော့ဒီအချိန်ဒီမှာအစူချေးတာများများပေးလိုက်ရင်တေချာပေါက်လာမှာပေါ့နော်လာမဲ့လူကလည်းတန်းစီနေပြီနော်အဲ့တော့သူတို့မနေစီယုံရနေထားပါရှိပါရင်နော်အဲ့တော့ MMD ကလည်းတကယ်ပေါ့နော်အချက်ဒီလိုလည်းအချိန်ခါကောင်းလေးကိုသူတို့လုံနိုင်တယ်ဆိုတော့တွေ့ရတယ်ပေါ့နော်ဟုတ်ကဲ့ဒီဘောမရဲ့ဗီဒီယိုကဒီလောက်ပါပဲနော်စာဆုံးချစ်ပြတာ2ပဲကျေးဇူးတင်ပါတယ်ခန့်နေကြရင်သတင်းအစုံတင်ထားတဲ့ဗီဒီယိုနဲ့ကျွန်တော်တို့ပြန်ပြီးတော့တွေ့ကြမယ်နော်